ရှမ um ်းလန်ကအဖွဲ့နှစ်ဖွဲ့ရဲ့နှစ်ဖက်တိုက်ပွဲတွေကြောင့်အချုပ်ဒေတာတွေကစစ်ဘေးရှောင်တွေနေရာပြောင်းနေကြတော့လေလူသစ်စုဆောင်တာတွေနဲ့ရမုံငွေတောင်းခံမှုတွေကြောင့်ကြောင်မဲဒေတာကိုတင်းရှောင်လာသူတွေနေရာမပြောင်းနိုင်သေးဘူးလို့ရှမ်းပြည်တောင်ကနေပြသူငင်းချိုင်ယီပူပားဆော်ရည်ရေးကော်မတီကသိရပါဗျာ ရှမ်းလန်နယ်ကိုင်းတပ်ဖွဲ့၄ဖွဲနှဖွဲဖြစ်တဲ့ရှမ်းပြည်တိုးတိုင်ပါတီရှမ်းပြည်တပ်မတော် SSPB SSA နဲ့ရှမ်းပြည်ပြည်နယ်ထူတောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSSSA တို့ကြားဖြစ်ပွားနေတဲ့တိုက်ပွဲတွေကြာရဟန်းတန်ခါများပါစစ်ဘေးတိတ်ရှောင်နေရပြီးတပ်ဖွဲ့၄ဖွဲအကြားကြံစည်လာများကိုငြင်းဆန်စွာဆွေးနွေးညှိနှိုင်းဖြေရှင်းကြရန်ရှမ်းပြည်တန်ခါနှင့်ပြည်သူညီငင်းချင်ပြူပေါင်းဆောင်ရွက်ရေးကော်မတီ SPB ကအောက်တိုဘာလ28ရက်နေ့တွင်ညှိနှိုင်းချက်ထုတ်ပြန်တောင်းဆိုထားပါသည် ASAP baby နဲ့ RCS တို့ရဲ့နှစ်ဖက်တိုက်ပွဲတွေကြောင့်ဒေတာကန်တွေနေနဲ့ထွက်ပြေးတိတ်ရှောင်နေရပြီးဝင်ရေးနေထိုင်ရာဒေတာတွေကိုပြန်နိုင်ရေးခက်ခဲနေတယ်လို့ SPB ရဲ့ပြောခွင့်ရပုဂ္ဂိုလ်ဒေါ်နှန်းဝါနုက Yangon Times ကိုပြောပါတယ်။အဲစိတ်ပြေးရှောင်ကတော့အရင်တော့အတိုင်းပဲအခုကိုတော့အဲ့ဒီမိုင်းကိုင်ကတော့တော့တော်များများပြန်သွားပြီလို့ပြောတဲ့အဲ့ဒီဒါပေမဲ့အဲ့ဒီမိုင်းကိုင်နဲ့ TT တို့ဖက်အဲကြောင်မဲတို့ဖက်ကနတ်ဆန်လို့ อันนั้นซานโดกคงเฮ้งโดจายตองโดแท้โกชွေลาเนี่ยแล้วๆบาเวเจ้ามาติตะลาวก็တော့บาไมค์ไฉนเนี่ยจีติแท้ก็တော့เปลี่ยนไปอ่าจอกเมยก็တော့เปลี่ยนมูแต่จอกเมยเปลี่ยนแล้วสิงดูโดเอ๋แท้ที่เอ๋วิ่งพี่တော့หนาวแช่ตาดิขันษายะโหลเลยเอ๋แท้ที่วิ่งน่ะโดแล้วบิอะคูสวยเอ๋ตุยอ่ะโหไล่ปิดเลยว่ะไอ้แท้มาชื่อแท้หาเตียะนี่เอ่ตุยอ่ะเตโกไล่ปิดขาจาတော့ အဲသူတို့အတွက်အဆင်မပြေဘူးနောက်ပြီးတော့အိမ်ထဲထိဝင်ပြီးတော့တတားဆူဆောင်းတာတို့ဘာတို့အဲ့မျိုးဖြစ်နေတော့ဒီကြောက်မဲဖဲ့တော့မပြေဘူးပေါ့ဟုတ်ကဲ့ပါဘာလို့ခုကြောက်မဲဖဲ့တော့မိုင်းကြိုင်တို့တို့တချို့ဟာဒီကြာတော့ဒီနန်ဆန်ဖဲ့တို့ဟိုရှောင်းလာလိုက်တယ်နန်ဆန်တို့ခိုလန့်တို့ကိုဟိန်းတို့ကျိုင်းတောင်းတို့အဖက်ရောက်လာတဲ့ခုတိုက်ပွဲတွေမှာ SFBB နဲ့ RCSS တို့တောင်မှက၎င်းအဖွဲ့အစည်းတွေရဲ့မဟာမိတ်တွေပါ ပါဝင်လာကြပြီလူသူလက်နေအားအစမတန်ကြီးထွားလာကလူသစ်ဆူဆောင်းမှုတွေနဲ့ရန်ကုန်မြို့တောက်ခမ်းနာတွေရှိလာတယ်လို့လည်းသိရပါဗါ2023ခုနှစ်တစ်နှစ်ထဲမှာ ရှမ်းပြည်မြောက်ပိုင်းကျောက်မဲမြို့နယ်မှာစစ်ပေးရှောင်တ ộc ခတဲ့2558ခုရှမ်းပြည်တောင်ပိုင်းမိုင်းကိုင်နဲ့ကြေးတီမြို့နယ်များတွင်စစ်ပေးရှောင်တ ộc ခတဲ့9000ဦးခန့်ရှိနေပြီးအချို့သောစစ်ပေးတ ộc ခတဲ့တွေအနေနဲ့ချိတ်ချောက်ခံရခြင်းအသက်အန္တရာယ်ထိပါမိကိုကြောက်ရွံ့ခြင်းတို့ကြောင့်မိမိတို့ရွာရွာတို့မပြောင်းနိုင်ဘဲတိုက်ပွဲတွေရဲ့အကျိုးဆက်ကြောင့်လူအခွင့်ရင်းနဲ့ဌာနေတိုင်းသားတွေရဲ့အခွင့်ရေးကိုပါဆိုးဝါးစွာထိခိုက်နေရတယ်လို့ SPB ရဲ့ထုတ်ပြန်ချက်မှာကြီးသားဖော်ပြထားပါတယ်ခမ